အားလုံးပဲမင်္ဂလာပါကျွန်တော်အခုဒီဗီဒီယိုလေးမှာလက်တလောအဖြစ်များနေတဲ့ Windows 10 Windows 11တွေရဲ့ browser တွေမှာမြန်မာ Unicode font မမှန်တာတွေကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုမျှဝေပေးချင်ပါတယ်ဖြစ်နေတဲ့ပုံလေးကတော့အားလုံးသိကြတဲ့အတိုင်းပေါ့ကျွန်တော်တို့ဒီ browser တွေမှာမြန်မာစာမမှန်တာပါကျန်တဲ့နေရာတွေမှာမှန်ပါတယ်မှာဒီလို notepad တို့ word တို့ excel တို့မှာမှန်ပါတယ်ဒီဟာလေးကိုဘယ်လိုရှင်းရမလဲဆိုတာအဓိကမျှဝေချင်တာပေါ့နော်အဲ့တော့ဒီဟာကျွန်တော်သိတလောက်ပေါ့ဒီဟာတွေဖြစ်ရတဲ့အကြောင်းရင်းကကျွန်တော်တို့ font တွေ conflict ဖြစ်လို့ဖြစ်ပါတယ်များသောအားဖြင့်အရင်စောကြီး font တုံးတဲ့လူတွေဖြစ်တတ်တယ်ပေါ့ဒါမှမဟုတ်ရင်လည်းခုနောက်ပိုင်း Windows တင်တဲ့အခါမှာတချို့ service တွေက Windows 10နဲ့ font တွေသွင်းပေးလိုက်တယ် font ချိန်ကြတွေတုံးပြီးတော့ system font ကိုချိန်ပေးလိုက်တဲ့အခါမှာလည်းအဖြစ်များပါတယ်အခုဘယ်လိုဖြေရှင်းရမလဲဆိုပထမအနေနဲ့ကျွန်တော်ဘယ် font ကြောင့်ဖြစ်နေလဲဆိုတာကိုရှာရပါမယ်ရှာဖို့အတွက်ဆိုရင်ကျွန်တော်ဒီ setting တွေက personalization တွေက font လေးကိုသွားပါမယ် font မှာအဲ့မှာကျွန်တော်ရှိသမျှ font တွေမြင်ရမှာပေါ့အဲ့မှာဒီပြဿနာအဖြစ်များတော့ကျွန်တော်တို့ area font ကြောင့်ဖြစ်တာများပါတယ် area font ကိုကျွန်တော်ဒီလိုရှာပြီးတော့ကြည့်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ဒါသူ့ရဲ့ရှိတဲ့ location ကိုတွေ့ရမှာဖြစ်ပါတယ်ဒီမှာတခြားဟာတွေလည်းရှိပါတယ်ဒီမှာသိတာပါတယ်ကျွန်တော်ဒီလိုအရှိန်နဲ့ဆိုရင်နောက်သွင်းထားတဲ့ font ပါဒီလို Windows အောက်မှာဆိုရင်ဒါငကိုရှိရဲ့ font ပါအဲ့ဒါကိုကျွန်တော်ကသိပြီးဒီ font name ကိုမှတ်ထားဖို့လိုပါတယ်ဒီနေရာမှာကျွန်တော်တခုပြောချင်တာကတခြား font တွေလည်းရှိနိုင်ပါတယ်ဥပမာကျွန်တော်အနေနဲ့တခြား font သွင်းထားတယ်ပေါ့ဒီနေရာမှာတကယ်တော့ဒီ font လည်းသွင်းထားတယ်ဒါပေမဲ့ဒီ font ကြောင့်ဖြစ်တာမဟုတ်ဘူးများသောအားဖြင့်တော့အဲ့ဒီ area အကြောင်းဖြစ်တာများတယ်အဲ့တော့ area ကိုပဲအရင်ရှာပါ font ရဲ့ဒီလိုဖြစ်နေ font ပဲအရင်ရှာပါပြီးရင်ဒီနာမည်လေးကိုမှတ်ထားပေးပါမှတ်ဟုတ်ကဲ့ပြီးရင်ဒုတိယအနေနဲ့ကျွန်တော်နောက်တစ်ခေါက်ချက်လုပ်ပါမယ်ဘယ်မှာစစ်ရမလဲဆိုကျွန်တော် registry editor ထဲမှာသွားစစ်ရပါမယ်အဲ့တော့ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ run box မှာ Windows နဲ့အားနဲ့နှိပ်ပြီးတော့ register လို့ရိုက်ပြီးတော့အဲ့ဒါနှိပ်ပြီးတော့အဲ့မှာငကိုအတိုင်းဆိုရင်ဒီလိုရှိမယ်ကျွန်တော်အနေနဲ့အဲ့မှာဘယ်လိုစစ်ရမလဲဒီကျွန်တော်ပြလာတဲ့ဒီ location လေးတွေကိုအရင်ဆုံးရှာပြီးပါဒီအောင်ကျွန်တော်ဒီမှာဒီကိုတွားလိုက်တယ်ပုံမှန်အားဖြင့်ဆိုရင်တကယ်လို့ font change တွေတုံးပြီးတော့ပြင်ထားခဲ့ရင်ဒီနေရာမှာဒီဘက်ဘယ်ဘက်ခြမ်းမှာ area လို့ပြပြီးတော့ညာဘက်မှာခုနကကျွန်တော် area ဇော်ကြီးတို့ဘာလို့ပြနေရ value ရှိပါမယ်အဲ့လိုရှိခဲ့ရင်ဒီလိုမျိုး right click ထောက်ပြီးတော့ delete လုပ်ပေးခဲ့ပါကျွန်တော်အနေနဲ့တော့မရှိဘူးကျွန်တော်ကဘာလို့မရှိလဲဆိုဒီဟာကနမူနာပြဖို့အတွက်ပဲ font ကို install လုပ်ထားတယ် font change ကိုတုံးပြီးတော့လုပ်ထားမှာမဟုတ်တဲ့အတွက်ဒီနေရာမှာမရှိဘူးကိုအနေနဲ့ရှိရင်အဲ့ဒါလေးကို delete လုပ်ပေးပါပြီးရင်ဒုတိယအနေနဲ့ဒီနေရာမှာထပ်တော့ကြည့်ပါမယ်ဒီနေရာမှာလည်းလားတူပဲစစ်ပြရမယ်ကျွန်တော်အနေနဲ့ကတော့ဒီမှာမရှိပါဘူးနောက်ဆုံးအနေနဲ့ကျွန်တော်ဒီနေရာမှာထပ်တော့ကြည့်ပါမယ်ရှိခဲ့ရင် delete လုပ်ပါမယ်မှန်တာကျွန်တော်ဆက်မှာဆိုဒါဆိုရင်ရှိပြီဗျာခုနကတွေ့ခဲ့ဒီမှာနှစ်ခုရှိတယ်ဒီဟာ area ဒီဟာ smart ဆိုကြည့်ကျွန်တော်အနေနဲ့ဒီ area ကိုပဲ delete လုပ်မှာဖြစ်ပါတယ် right click ထောက်ပြီးတော့ delete လေးလုပ်ပြီးလိုက်ပါ okay ဒါတော့ကျွန်တော် restart ချပြီးရဲ့အချိန်ဖြစ်ပါတယ်ပြန်တက်လာ
ဒီမှာအားလုံးမှန်မှန်ကန်ကန်မြင်ရပြီးအဆင်ပြေသွားပါတယ်အားလုံးပဲအဆင်ပြေကြပါစေဒီလိုကျွန်တော်ပြရနေလေးနဲ့အဆင်ပြေခင်လေကျွန်တော်ရဲ့ channel လေးကို subscribe လုပ်ပြီးတော့ဒီ video လေးကို like and share လေးလုပ်ပေးကြပါလို့တောင်းဆိုချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်